DVB Digital First တမရအကြီးငယ်များမှလိုအပ်သည့်ထောက်ပံ့ပေးမှုတွေကိုပေးအပ်သွားမှာဖြစ်ပြီးမကြာခဏတိုက်ခိုက်ခံရတဲ့နမခတ်တိုင်းစစ်ဌာနချုပ်စစ်ကူရစီမှုစစ်ကောင်းဆောင်ကအောက်တိုဘာ21ရက်နေ့ကကံပလူခရိုင်မှာရှိတဲ့ဥဝါဒဝပြည်သူ့စစ်အဖွဲ့ကိုလက်နက်တွေထပ်မံတပ်ဆင်ပေးခဲ့လို့ဒေသခံတွေစိုးရိမ်နေကြပါတယ်ဥဝါဒဝပြည်သူ့စစ်အဖွဲ့ဟာလက်နက်တွေရပြီးရတဲ့အောက်တိုဘာ22ရက်နေ့မှာကံပလူမျိုးနယ်အတွင်းလှည့်လည်အင်အားပြပြီးဥဝါဒဝကစစ်တပ်နဲ့အတူ PDF တွေကိုတိုက်ဖို့ကြွေးကြော်ခဲ့တယ်လို့ဒေသခံတယောက်က DVB ကိုပြောပါတယ် PDF တွေကရွာသားတွေနေရင်လာမတိုက်ဘူးအခုလိုသူတို့ကအင်အားပြ PDF ကလာတိုက်ရင်ထွက်ပြေးပီရီယက်ပြန်သွားရင်ရွာကလူတွေကိုပြဿနာရှာအိမ်တွေမီးရှို့ဒေသခံဆိုတဲ့စကားအတိုင်းပဲဒေသခံလူတွေပဲခံရတာအဓိကတရားခံစစ်တပ်ပဲလို့ပြောပါတယ်ဒုတိယဗိုလ်ချုပ်မှုကြီးစိုးဝင်းအော်တိုဘာ19ရက်နေ့ကနမခတ်တိုင်းစစ်ဌာနချုပ်ကိုရောက်ရှိနေချိန်ဒရုန်းနဲ့တိုက်ခိုက်ခံရပြီး6ရက်ကြာမှာဥဝါဒဝပြည်သူ့စစ်ဖွဲ့ကိုလက်နက်ထပ်မံတပ်ဆင်ပေးတာလို့ခင်အုပ်ချုပ်ရေးနဲ့နှိစက်တဲ့သတင်းရင်းမြစ်ကပြောပါတယ်နမခတ်တိုင်းကိုစိတ်ပူတယ်ခဏခဏတိုက်ခံနေရတော့ကဆထမှုကဒုချုပ်ကိုတင်ပြပြီးနမခတ်အတွက်ဥဝါဒဝပြည်သူစစ်ကိုခေါ်သုံးဖို့လက်နက်တွေထုတ်ပေးတာအတော်များတယ်ဒရုန်းတွေရောစစ်လက်နက်ကြီးတွေရောထပ်ပြီးထုတ်ပေးမယ်လို့ကြေပေးသွားတယ်လို့ရှင်းပြပါတယ်စစ်ရင်အလွန်ကျွံဖြစ်တင်းလာတာကြောင့်ကမ်ပလူ30ကျွန်းလာနဲ့ဇီကုံမျိုးတွေကဒေသခံတွေစိုးရိမ်ထိတ်လန့်နေသလိုငွေကြေးတက်နေသူတွေကတော့မြို့ရွာတွေကိုပြောင်းရွှေ့နေကြတယ်လို့သိရပါတယ်ဥဝါဒဝပြည်သူစစ်ကိုစစ်ကောင်စီက2024ခုနှစ်အတွင်းအောက်တိုဘာ21ရက်အောက်တိုဘာ9ရက်ဩဂတ်လ19ရက်တို့မှာ3ချိန်စစ်လက်နက်နဲ့ထောက်ပံ့ငွေပေးအပ်ခဲ့ပါတယ်အလားတူ2022ခုနှစ်ဇူလိုင်လအတွင်းကဥဝါဒဝပြည်သူ့စစ်အဖွဲ့ကိုငွေသိန်း3000နဲ့လက်နက်တွေထောက်ပံ့ပေးခဲ့တာလည်းရှိပါတယ်။နိုင်ငံတော်ကာကွယ်ရေးအတွက်ကိုသူစိတ်တဲ့နဲ့ဝင်လာခြင်းဖြစ်လို့မို့နိုင်ငံချစ်စိတ်အတွက်အထုတယ်လေပြောဖို့မလိုအပ်ဘူးလို့ထင်ပါတယ်။